အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေလုပ်ငန်းတိုင်းမှာမိမိစကားတိုင်းအောင်မြင်၍ဩဇာအနာတီးမဲ့စေတဲ့တည်ရွတ်အဆောင်ရရာပြုလုပ်နည်းလေးကိုတင်ဆက်ပေးခြင်းပါတယ်ခရစ်တီတော်အခါဝဲလွယ်မြတ်သစ်ပင်ဆွေဘက်ဝင်ဦးဆိုသည့်အတိုင်းပဲလက်ရှိမိတ်ဆွေတို့မှာလည်းမိမိအထက်အကြီးငယ်များနဲ့အဆင်မပြေမှုများကြုံတွေ့နေရခြင်းလုပ်ငန်းကိန်းကန်းတွင်မိမိစကားပတ်ရအောင်မြင်မှုမရှိခြင်းလုပ်ငန်းခွင်တွင်ဖိနစ်ခံနေရခြင်းမိမိအထက်ရာထူးကြည့်သူများနဲ့အတိုက်ခံကိစ္စများပေါ်ပေါက်နေ၍မိမိမှတစ်ဖက်သက်အနိုင်ယူခံနေရခြင်းများကိုအဆင်ပြေသွားစေရန်အတွက်နံပါတ်1တနင်္ဂနွေသားသမီးများအနေဖြင့်ဂျလာရွက်တရွက်ပေါ်မှာစော့ပင်ဖြင့်လေကနန်းနဲ့အောင်စေနိုင်စေကိုရေး၍အရွက်ကိုအဆောင်ဖြင့်ကိုနှစ်မကွာဆောင်ထားနိုင်ပါသည်နံပါတ်2တနင်္ဂနွေသားသမီးများအနေဖြင့်အမှန်ရွက်တရွက်ပေါ်မှာစော့ပင်ဖြင့်ငါးကနန်းနဲ့အောင်စေနိုင်စေကိုရေး၍ထိုအရွက်ကိုအဆောင်ဖြင့်ကိုနှစ်မကွာဆောင်ထားနိုင်ပါသည်နံပါတ်3အင်္ဂါသားသမီးများအနေဖြင့်တီယိုရွက်တရွက်ပေါ်မှာစော့ပင်ဖြင့်6ကနန်းနဲ့အောင်စေနိုင်စေကိုရေး၍ထိုရွက်ကိုအဆောင်ဖြစ်ကိုနှစ်မကွာဆောင်ထားနိုင်ပါတယ်။နံပါတ်၄ပရဟုသသည်များအနေဖြင့်ထန်းရွက်တရက်ပေါ်မှာစော့ပင်ဖြစ်ခွန်ကနန်းနဲ့အောင်စေနိုင်စေဦးရိပ်၍ထိုရွက်ကိုအဆောင်ဖြစ်ကိုနှစ်မကွာဆောင်ထားနိုင်ပါတယ်။နံပါတ်၅ကြာသာပရိသသည်များအနေဖြင့်အုံရွက်တရက်ပေါ်မှာစော့ပင်ဖြစ်တေကနန်းနဲ့အောင်စေနိုင်စေဦးရိပ်၍ထိုရွက်ကိုအဆောင်ဖြစ်ကိုနှစ်မကွာဆောင်ထားနိုင်ပါတယ်။နံပါတ်၆တောက်ကြသားသည်များအနေဖြင့်ကန်းကော်ရွက်တရက်ပေါ်မှာစော့ပင်ဖြစ်နှစ်ကနန်းနဲ့အောင်စေနိုင်စေဦးရိပ်၍ထိုရွက်ကိုအဆောင်ဖြစ်ကိုနှစ်မကွာဆောင်ထားနိုင်ပါတယ်။နံပါတ်9စနေသားသမီးများအနေဖြင့်ဇော်သိန်းရွက်တဲ့အပေါ်မှာစော့ပင်ဖြစ်သုံးကနန်းနဲ့အောင်စေနိုင်စေဦးရိပ်၍ထိုရွက်ကိုအဆောင်ဖြစ်ကိုနှစ်မကွာဆောင်ထားနိုင်ပါတယ်။ထုသတိထားမဲ့အချက်တစ်ချက်ကတော့အသုံးပြုမိထိုရွက်အားစာမြင့်မီလိုအပ်သလိုတင့်တော်သည့်အရွယ်စပမာဏကိုစည်းညက်ကပြုလုပ်ပြီးဆောင်ထားနိုင်ပါတယ်။ဒါကတော့ကိုယ်တိုင်အဆောင်အလွယ်တကူပြုလုပ်ပြီးဆောင်ထားနိုင်တဲ့ထိရောက်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်။ပြုလုပ်ရတာလွယ်ကူလို့နော်လူတိုင်းပြုလုပ်နိုင်ပါတယ်။ဒီဆောင်လေးကိုဆောင်ထားသူတိုင်းနေရာဌာနလုပ်ငန်းကံကန်းဆိုင်ရာကိစ္စများပြောဆိုရမှာထူးခြားသိတာများကိုခန်းစားလာပါလိမ့်မယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့လုပ်ငန်းတိုင်းမှာမိမိပြောစကားအတိုင်းအောင်မြင်၍ဩဇာအနာတီးမဲ့စေသောတည့်ရွတ်အဆောင်ပြုလုပ်နည်းလေးဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ပေးတဲ့ပရိသတ်ကြီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပြီးလိုအပ်ကိစ္စဝဝကိုပြီးမြောက်နိုင်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။